ညီမကတော့အမနစ်တမရစီအောင်ကြီးကရင်တထောင်နေပြီးတော့မှတောင်းထမ်းဆောင်တယ်မြို့သားတော့တမရစီတုတ္တနာတက်ပေါ့နော်တာသနာမှတောင်းထမ်းဆောင်တယ်နှစ်ယောက်လုံးကတော့တမရတက်စီဒီအမ်ဖြစ်တယ်ညီမနာမည်ကတော့ပီပီလို့ပဲခေါ်တာများတယ်မြို့သားနာမည်ကတော့ထမ်းမဖြစ်ပါတယ်လူရွေးချယ်ဖြစ်သွားရလဲဆိုတော့ကျမငငယ်ကလေးကတူနာပြုတ်ဖြစ်ချင်တယ်တူနာပြုတ်ဖြစ်ကြတယ်ဒါပေမဲ့ကျမရဲ့ဆယ်တန်းအမတ်စင်ကတူနာပြုတ်အမတ်မမေဘူးပြီးတော့တားဖွားလည်းမမေဘူးတားဖွားကြတော့တို့ကသုံးနှစ်မှာတစ်ခါအဲ့လိုမျိုးအပြင်မှာခေါ်ရတယ်လေအတက်ထက်ဟာပဲမဟုတ်ဘူးအပြင်ဟာလည်းလိလာကြည့်တယ်အဲ့လိုမျိုးမရှိတဲ့ခါကျတော့တငယ်ချင်းတယောက်ကသူရဲ့အလုပ်သွားရင်ပြန်လာတဲ့ခါကျတော့တက်ထက်နဲ့အဲ့လိုမျိုးတောင်းအဲထန်းဆောင်ဖို့ရန်အတွက်ပါလေတကြအစားခံပါเนาะတဝန်ထမ်းဆောင်ဖို့ရန်အတွက်အကူတင်တာပြုတ်ရခေါ်တယ်ဆိုပြီးတော့မှပြောလိုက်တဲ့ခါကျကျွန်မလည်းအမေတို့နဲ့တိုင်ပင်ပြီးတော့မှအဲ့လိုမျိုးဝင်ဖြစ်သွားတာအဲ့အိမ်ထောင်မကြခင်ပါเนาะစဉ်းစားမိတဲ့အရာကเจ้าဆရာလုံတော့เจ้าဆရာနဲ့ပဲညားမယ်တထဲမှာဝင်တော့တထဲကလူနဲ့တော့ညားမယ်ဆိုတဲ့အရာတော့စိတ်ထဲမှာတော့ရှိတော့ရှိရဲ့အဲပြီးတော့မှတထဲမှာရှိတယ်ဆိုပေမဲ့လည်းအဲလူမျိုးချအများကြီးရှိမှလည်းเนาะဒါပေမဲ့မိဘတွေကတော့တာသမီးတွေအတွက်အများရန်ဆူတောင်းပေးတယ်အိမ်ထောင်ကျန်တောင်မှကိုလူမျိုးကိုဘာသာတူဆိုပြီးတော့မှဆူတောင်းပေးရတယ်เนาะအဲ့လိုမျိုးဖြစ်တဲ့အခါကျတော့ကိုရဲ့ဘာသာတူတော့ကိုကတော့ချင်းချင်းရပါပေါ့အဲကျမတို့ဂျူတီကျတော့နိုင်ဂျူတီဆင်းနေဆိုရင်တလားလုံးဆင်းနေပါเนาะတလားလုံးဆင်းနေချင်းနှစ်ခင်ပဲအားရလေနှစ်ခင်ပဲအားတော့ကျမကအတင်းတော်နေပြီးတော့မှရှိတဲ့ပါစတာနဲ့လည်းတွေးပြီးတော့မှကိုလုံနိုင်တဲ့ဘက်ကနေသာသနာအတွက်ပါဝင်တယ်။အမအိတ်ဝင်ကလေးလိုက်သွားရင်လည်းသာသနာကိုရောက်သွားတယ်။အေးရနေတွေးဖြစ်တာပါ။အဲကတော့သူနဲ့မယူခင်ပေါ့နော်ပထမဆုံးတာဝန်ထမ်းဆောင်ပြီးတလနလအတွင်းမှာကိုရဲ့နာမည်အရင်ကသူတို့တွေကနည်းနည်းခက်ခဲလေ။နာမည်အရင်ကခေါ်ဖို့ခက်ခဲတယ်။ဒါပေမဲ့တကယ်ခေါ်ချင်တယ်ဆိုတော့တာဝန်ကျတဲ့ဇာတ်ထဲမှာလာတိုင်းလာတိုင်းဂျူဒီရစ်စတာထွက်တယ်လေအဲ့ထဲမှာကနာမည်ပါပြီးသားအဲ့တော့အကြည့်ကြီးကတော့ကိုဆိုင်မှာဘယ်သူပါလဲဆိုတာသိပြီးသားတယ်နော်နာမည်ကအော်သူကသူဆိုရဲဟာတီးရတန်းနဲ့ကိုကတိုင်းရင်သားဖြစ်တဲ့ခါကျကိုကတော့စကားတော့နည်းနည်းတော့ဝေးတယ်မှန်တယ်ဒါပေမဲ့အဲသူတို့ကအဲ့လိုမျိုးနာမည်နဲ့မခေါ်ဘဲနဲ့ချစ်မချစ်မဆိုပြီးခေါ်တဲ့ခါကျတော့လေအပထမအဆုံးကတော့နှိမ်ချချင်းဆိုတဲ့တိုင်းရင်သားစိတ်တက်နေပါတော့နှိမ်ချတယ်နာခံတယ်ဒါပေမဲ့အမြဲတမ်းလူလူဖြစ်တဲ့ခါကျကြာလာတော့နည်းနည်းလေးစိတ်ကတိကားဖြစ်တာမခံစားနိုင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ခါကျနောက်တစ်နေ့ကျကျွန်မအဆုံးပြတ်လိုက်တယ်အဲ့လိုမျိုးခေါ်လိုက်လို့ရှင်တော့ပြန်ပြောမယ်ဆိုပြီးတော့မှစိတ်ထဲမှာချတယ်အဲ့တော့နောက်တစ်နေ့ဂျူတီပြန်ကြတဲ့ခါကျအဲ့လိုပဲခေါ်တာပေါ့နော်လို့ခေါ်လိုက်တော့ကျွန်မလည်းအဲ့လိုအဲကျမချင်းမဆွေတော့ကျမဆွေမလည်းနာမည်ရှိနာမည်နဲ့မခေါ်ဘူးဆိုတော့အကိုကြီးလည်းဗမာကောင်လို့ခေါ်ရင်သိတယ်မလားဆိုတော့ပြောတော့ပြောတယ်အဲ့လိုမျိုးဆိုတော့သူလည်းလက်မခံဘူးအေးချင်းနောက်ပိုင်းအေးချင်းပြီးအေးနောက်ပိုင်းတော့ကိုနာမည်နဲ့တိတိကျကျခေါ်ထားဟုတ်အဲသူကတော့တစ်ထဲမှာတော့သူကသူမှန်တယ်ဆိုတော့ပြင်ပြင်ပြောတယ်သူကငိန်တော့မခံဘူးပေါ့နော်အဲ့လိုမျိုးအပြောတော့မခံဘူးသူသူမအိပ်ပါတိုင်းနဲ့ပတ်သက်ပြီးတော့မှပြောခံရတာဆိုတာတော့မဟုတ်ပေမဲ့လည်းသူ့ရဲ့ personal file ထဲမှာသူတင်နန်းတဲ့အချိန်စီးရင်စစ်တဲ့လာတဲ့အချိန်မှာများလာတော့မသိဘူးပဲအချိန်လဲတော့မသိဘူးသူရုပ်တရည်ယုံသွားတဲ့အချိန် file တစ်ခုခု share နဲ့သူ့ရဲ့ personal file တွေ့တဲ့ခါကျခရီးရန်လို့ရေးထားတဲ့အမေနဲ့ဖြတ်ပြီးတော့မှ border ဆိုပြီးတော့မှလည်းအဲ့လိုမျိုး personal file ထဲမှာပြောင်းခံရတာဘာခရီးရန်ဖြစ်တဲ့ခါကျခုမှပျော်ပျော်ရွှင်ရွှင်နဲ့လွတ်လွတ်လပ်လပ်နဲ့ပါဝင်တဲ့လပါဝင်ရမယ်လားဆိုတော့ဒီဇင်ဘာလတလလုံးကကျမတို့ခရီးရန်ဒီရဲ့ပွဲလို့ပြောရင်လည်းမမှားဘူးပေါ့နော်အဲ့လိုမျိုးဒီဇင်ဘာလမှာကိုကပျော်ပျော်ရွှင်နဲ့နေချင်တယ်ကျန်တဲ့လမှာလည်းကိုရဲ့တာဝန်ကိုလက်ဟမှုမရှိအောင်ကိုကကောင်းကောင်းမွန်နဲ့ကိုကတာဝန်ထမ်းဆောင်ပေးတယ်အဲ့တော့အဲ့ဒီဇင်ဘာလတလလုံးကိုတော့ဂျူဒီထဲမှာကတော့အမျိုးမျိုးတော့ရှိတယ်ဒါပေမဲ့ကို့အတွက်ကအဲ့ဒီဇင်မာလာတလလုံးတော့ရုံးချင်ဆိုရင်ကို့တာဝန်လည်းပြီးမြောက်မယ်ကို့ရဲ့ဘာသာရေးလွတ်လွတ်လပ်ပောင်လို့ရမှာပေါ့နော်ဒါပေမဲ့အဲ့ဟာကိုသူတို့ကဒီမှာတင်တော့တိတိကျင်းနဲ့အဲ့ဟာကိုလုံးဝကို့ဘာသာရေးနဲ့ခြားသွားအောင်ဘာသာရေးမလုပ်အောင်အဲ့လိုမျိုးတားဆီးလာလို့တောင်ကျွန်မထင်ခံစားမိတယ်ဘာဖြစ်လို့လဲဆိုတော့ဒီ
ဒီဇင်ဘာလတိုင်းမှာကျမ night duty ကြတာကမနှဲဘူးလေနော်တနည်းလောက်ဆိုတော့ကျမခံတာသေးတယ်ဒါပေမဲ့အခုဥစား9နှစ်လုံးလုံးကျမတယောက်တည်း night duty ဆင်းနေဆိုပြန်စဉ်းစားရပါတော့ပြန်စဉ်းစားလိုက်တဲ့ခါကျဒီရာတော့တကယ်ကူးရဲ့ Christmas လဆိုတာလဲအာပုံမှန်တိုင်းလူတို့တမိုးတော့အာဒေါန်ဆန်းစုကြည်ကင်ပြီးနောက်ပိုင်းပေါ့နော်အဲခရစ်ယာန်ဒီတက်ထဲမှာခရစ်စမတ်အကျိုးလုပ်ပေးတယ်ကွာအဲခရစ်စမတ်အကျိုးလဲလုပ်ပြီးရတဲ့တန်းဒီဒီဇင်ဘာလကတော့ကျမတို့ရဲ့ပွဲကျမတို့ရဲ့ပျော်ရွှင်သောအာလှဆိုတော့တို့တိတိကျင်းတဲ့တရားကိုမပေးဒါပဲဖြစ်မယ်ဘာဖြစ်လို့လဲဆိုတော့ခရစ်ယာန်ဒီအတွက်ကဒီဒီဇင်ဘာလအင်မတန်မှတာဝန်ရှိတဲ့တန်ဖိုးရှိတဲ့လဖြစ်တဲ့တဲ့ကျမတို့လည်းအဲအိဟာကိုတိတိကျင်းတော့ကျမတို့မပေးဘူးလို့ပဲကျမခံစားမိတယ်ဘာဖြစ်လို့လဲဆိုတော့တလပဲမဟုတ်လှအတိုင်းနှစ်တိုင်းလူလိုဖြစ်တဲ့ခါကျအဲအဲ့ဒါနဲ့အကျွန်မပထမနှစ်ကတော့ကျွန်မပြောတယ်ဒါပေမဲ့အဲ့ဟာကျတော့အနည်းကမှဖြစ်တဲ့ခါကျတော့အဲ့ဒါပြောင်းလို့တော့မရဘူးအဲ့ဒါကျွန်မလက်ခံပေးတယ်ဒါသူတို့ကမှားထားတာတခုကပါလဲဆိုရင်အဲ့တမီးအဲ့လိုမျိုးဂျူရီချင်းချင်းနဲ့ဂျူရီပို့ပြီးတော့မှကြချင်တယ်လားအဲ့တခုခုခုမှလိုချင်တယ်လားကိုစင်ချင်တယ်လားအဲ့လိုမျိုးရှိတယ်ဆိုရင်ဂျိုပြောတပတ်လောက်ဂျူပြောဂျူရီချင်းစရမထွက်ခင်ချင်းပေးမယ်အဲ့လိုမျိုးတော့သူတို့ပြောထားတယ်အဲ့တော့နောက်နှစ်ကျတော့ကိုကအဲ့လိုမျိုးပြန်ဂျူရီကြမှာစုလို့သူပြောလိုက်တဲ့ခါကျသူတို့ကဘယ်လိုပြောတာလဲဆိုရင်တာဝန်ကတာဝန်ပဲတဲ့အဲ့လိုမျိုးပြောလိုက်တဲ့ခါကျအရင်ခံစားရလဲเนาะအာအဲ့တော့အာဒီနေ့လည်းနည်းနည်းတော့အာသူတို့လက်မခံပြီးဆိုတော့ခံလိုက်အောင်မယ်ဆိုပြီးအဲ့အဲ့နေ့လည်းဒီတိုင်းပြီးသွားတယ်နောက်နေ့လည်းအဲ့လိုမျိုးဖြစ်လာတဲ့ခါကျအရင်ဒီအရာကတကယ့်ဘာတာရုပ်ကိုနှိပ်စက်တဲ့သဘောဖြစ်တယ်ဆိုတဲ့အရာလေးတော့ကျွန်မအဲ့လိုမျိုးပြင်မြင်လာတယ်ပေါ့နော်စက်တထဲဝင်လာမှပဲအဲ့လိုမျိုးအာသူများကိုနှိပ်စက်တာအဆင့်အတန်းကွာခြားတာဆိုတဲ့အရာတော့တကယ်တက်ထဲမှာဝင်မှပဲကျွန်မမြင်တွေ့တယ်အပြင်မှာတော့ကျွန်မတို့တငယ်ချင်းတွေကောလိပ်တက်တုန်းကဆိုရင်တငယ်ချင်းတွေပုဒ်ရတယ်ဆိုရင်လည်းအများကြီးရပါတော့အများကြီးရှိတယ်သူတို့ဘာသာကိုအာလိုက်လိုက်ရရောင်းနေသူတို့ကြိုဆိုတယ်တငယ်ချင်းတွေတော့ဘာသာနဲ့တော့မတူဘူးဒါပေမဲ့အာလိုက်ချင်းလိုက်လို့ရတော့ကျွန်မတို့ခရီးဘလောက်ထိစီးလုံးလဲဆိုရင်အပြင်ဘက်မှာဘလောက်ထိစီးလုံးလဲဆိုရင်အဲသူ့ရဲ့ဘာသာတရားသူတို့ရဲ့ပွဲမှာဆိုရင်ကိုကစိတ်ဝင်စားပေးတယ်အဲသူတို့ကလည်းကျမတို့ရဲ့ခရစ်စမတ်ကာလဒီဇင်ဘာလဆိုရင်အင်းနို့ကေရောလဲတော့မှာဆိုရင်ငါတို့လေ့လိုက်မယ်နော်အဲ့လိုမျိုးရှိတယ်ဒါပေမဲ့တက်ထဲမှာကျတော့ကိုကခုပါသူများဘာသာကိုလိုက်ပြေးမယ်မပြောနဲ့ခုပါတောင်မှလွတ်လပ်သွားလို့မရဘူးအဲ့လိုမျိုးဖြစ်တဲ့ခါကျတော့အရန်တော့ကွာခြားတော့တွေ့ရကွာခြားတာကတော့မိုးနဲ့မေကွာတလူကွာခြားတယ်ဘာဖြစ်လို့လဲဆိုတော့ပထမအဆုံးကတော့အာကို့မှာအာလှုပ်ချင်လှုပ်မယ်မလှုပ်ချင်ကိုကနဲ့ကိုဘွားကိုပိုင်ပြီးလို့ခံယူပြီဘာဖြစ်လို့လဲဆိုတော့အရင်တော့ဆိုရင်သူ့ရဲ့တာဝန်ကျင်စရာနဲ့ကိုရဲ့နားရဲ့ကိုတောင်မှကောင်းကောင်းမမနိုင်ရဘူးလူကြီးလာမယ်ဆိုရင် stand by အိမ်မနေရတောင်မှ uniform ဆိုရက်အလုံးဝစိတ်မလွတ်လပ်ဘူးလေနော်အခုဘီတူဘက်ကိုရက်တီလာတဲ့ခါကျရင်အရန်စိတ်ချမ်းသာတယ်လွတ်လွတ်လပ်လဲနေလို့ရတယ်ကိုစပင်ကိုတောင်မှအခုမှပိုင်တယ်လို့ပြောမမှားဘူးဘာဖြစ်လို့လဲဆိုတော့တက်ထဲမှာနေလိုက်လို့ရှင်အနေရောင်လဲစုလို့မရဘူးကိုကြိုက်တဲ့ကိုမှပတ်စံရှိပြီမဲ့လဲလှုပ်ချင်တဲ့ဟာရှောက်လို့လို့မရဘူးလေနော်အပြင်ရောက်လာတဲ့ခါကျတော့ကိုကပင်ချင်တယ်လို့ပင်လို့ရတယ်တွားချင်တဲ့အနေရတွားလို့ရတယ်လွတ်လွတ်လပ်ဘသူ့ကိုမှလဲခွန်တောင်းစရာမလိုဘူးကိုဘဝကိုပိုင်ပြီးဘာတိုင်းမာဆွန်လဲတာတနာနဲ့မှာကိုပါဝင်နိုင်ရင်ပါဝင်နိုင်တလောက်ကိုလွတ်လွတ်လပ်လပ်တော်လို့ရဘယ်သူစမလဲခွန်ယူစရာမလိုဘူးပေါ့နော်အဲအဲ့ရလဲရှိတယ်ပြီးတော့အဲဘာတိုင်းဖျားကြောင်သွားမယ်ဆိုရင်လဲအလုံးဝ open အမြဲတမ်း open ဖြစ်သွားရပေါ့နော်ဘာမှချုံနာလဲလို့မရှိတော့ဘူးလွတ်လွတ်လပ်ပျော်ပျော်ရွှင်ရွှင်နဲ့နေလို့ရပြီဆိုတဲ့အရာတော့အများကြီးကွာခြားတယ်ဟုတ်โอ้อเวยโอเปลี่ยนไม่อยากแน่นะดูบัวจีเรมาเนไทโลเตชินซินสงสารเมเยรันเตจงเนชีมันจะปันดันญาณเนเลนเวียเจYeah.